မင်းလို့ဟိုနင့်မာလေတွဲနေရလူတွေပါရောရှိလားယရှိရဆိုရင်ငါ့ကိုပြောတော့ငါကဘာမှမဖြစ်ဘူးရှိပါမြတ်ကြီးအကုန်ခီးသွားနေလို့ပဲထင်နေတာဒါမျိုးလာလို့ဘယ်ရမလဲဖုန်းခေါ်လို့မရဘူးဆိုလို့ရှင်ရုံးကိုလိုက်သွားဖုန်းနံပါတ်နဲ့နမလွေညာချိပါပါမသိဘူးညီမလေးရယ်ကွာလို့လို့မရဘူးလေညာချိစိတ်ကောင်းလို့ပေါ်ဝတ်ထားခဲ့တာအကူကညာချိကိုလိန်ဝါလာဟိညာချိဘာစပီးတားခဲ့ရလားဘယ်လိုလုပ်လို့မရဘူးလေညာချိယူလာလိုက်မယ်ညာချိသိသွားလိုက်မယ်မမေညာချိဘယ်လိုလုပ်မလဲဆောပြစ်သွားလိုက်ပါလေနာတရားတော့ဆွဲတည်ခဲ့နာချင်းချင်းညာနဲ့ကြံရညာထွေးပန်းရင်မကိနေတဲ့အမောင်နဲ့တဲ့ညာကွဲသွားတယ်ဘာပြောလဲကျေသူဘာပြောလဲနင်းနဲ့ငါနဲ့ကမကြခင်လက်ထပ်တော့မယ်ဆိုတော့နှစ်ယောက်တည်းပြောစရာရှိနေပြောအောင်ပါတကယ်ရင်ပြောမယ်ဆိုတော့လည်းဘယ်ကနေစပြောမှန်းတော့မသိတော့ပါကြော်ရဲပြောပါခဲ့အာမနာနဲ့နင်ပွင့်နေနေပြောမှာမလို့လေတိုင်းပြီလို့ကောင်းတော့မင်းလို့နင်ငါ့ကိုတကယ်ဝလက်ထက်ချင်လာလားဟင်လက်ထက်ချင်တော့ဟာဘာဘွားတချို့လုံးနင်လက်ထက်ဖို့ပဲစောင့်နေတယ်ဟုတ်ပါပြီနင်းလက်တည်တဲ့အတိုင်းပဲဟာငါငါဘွားကိုလွတ်လွတ်လပ်လပ်နဲ့နေချင်တဲ့သူဟာစီးရီပေါင်နေနဲ့မနေချင်ဘူးပြီးတော့နင်းနဲ့ငါအခုမင်္ဂလာဆောင်မှုစီစဉ်နေဆိုတာကလည်းမမီးရဆန္ဒကိုဖြည့်ဆည်းပေးချင်တာရဲ့နင်းနဲ့ငါဟိုးရင်နဲ့ပေါင်းလာတဲ့ငယ်တငယ်ချင်းလေးဆိုတော့တခုခုဆိုရင်ပွန့်ပွန့်လင်းလင်းနဲ့ပြည်နိုင်လို့ရမယ်ချင်လို့ဟုတ်ကဲ့နဲ့ပြောချင်တာရရင်ငါ့ကိုပို့ရင်ပြောဟုတ်ပြီဒီလိုဟာနင်းနဲ့ငါနဲ့ယူပြီးသွားရင်လည်းအခုလိုပုံစံပဲနေကြမယ်ဟာဟိုငါလည်းနင်းကိုမချုပ်ချယ်ဘူးနင်းလည်းငါ့ကိုမချုပ်ချယ်နဲ့လို့လဲဒီဘောကြွေးနေလားဒီလိုဟာနင်းနဲ့ငါနဲ့လက်ထပ်ပြီးသွားရင်လည်းအခုလိုမျိုးတငယ်ရင်းပုံစံပဲနေကြမယ်ဟာဟိုအိမ်နောင်တဲကြီးတွေလိုမနေချင်သေးဘူးဟာတိလားနောက်ပြီးတော့နင်လည်းဒီမှာလှုပ်ရှားရှိရလို့ငါလည်းဟိုပြန်ပြီးလှုပ်ရှားရှိရဆက်လုပ်မယ်အချိန်တစ်ခုရောက်မှနင်နဲ့ငါနဲ့အတူတူဆက်နေဖို့ဆက်ပြီးမှဆွေးနွေးကြတာပေါ့ဘယ်လိုလဲပါတော့ပေါ့နေငါနဲ့အတူနေချင်းလို့ပြောရမလားစင်ပြေလားဟိုအတူတူမနေချင်းဘူးဆိုတာဟာအိမ်တိမ်ထဲမှာရင်များရည်လို့အကြာကြီးအတူတူမနေချင်းဘူးလို့ပြောရအောင်ခြားသိဆိုင်ပါသေးဘူးဟိုပြီးတော့ငါကလေးလည်းမလိုချင်သေးဘူးနော်ခက်ဟာအကိစ္စကဘာငါမိရကြတော့ငါအတွက်အလိုမျိုးမျိုးဆက်လေးသွားလိုချင်တာဟာအင်းနေအကိစ္စတော့တစ်ချက်ပြန်စဉ်းစားလို့မရဘူးလားအဲ့ကိစ္စကိုနောက်မှစဉ်းစားလို့မရဘူးလား
มันไม่ละมันทุกข์เมลูเมเนคิเนเมงลาซองบรอเลยจ้าละบ่เฮียเมโอกามาลีโอกรีนพะยาเตยมะล่ะพี่ๆ ไม่เป็นไรครับเปล่าไม่นี่อะไรก็ဝင်มาบ่งาเปล่านี่ล่ะเฉยมองมะเน้တော့บ่เฮ้ยเมียဝင်มาบ่าเนี่ยလို့ပြောတယ်တယ်မှာငါဝင်ပါမှာပဲမင်းเนี่ยကောင်မလေးနဲ့တိတာဘယ်လောက်ကြာသေးလို့လဲငါနဲ့မင်းเนี่ยတိတာဟိုးရင်เนี่ยเนาะငါတော့မင်းကိုငါရဲ့တငယ်ချင်းညီကူတယောက်လိုပဲသဘောထားယူနေတဲ့ဆက်ဆက် เมียง่าอเมียเรวินันเดียวหลุไปสัตว์ตาดิกงนี่มาเมง่าเอาลุตุ้ยมิดาอะโซยเมเลง่าอเมียนตะเงินเจ